考えて考えられ、やめ中点まで。で、で、で、やめしろ、顔に感謝や。さだまないえ、ないのじの、やめないゆがれ。で、ね、にちんにちんれびえ、りにろろ、みょだみ、おみちんれ、でねまべじのろけ。အခု6ခုနဲ့မွေးနေ့လည်းကျွန်တော်လုပ်ခဲ့တယ်ဒီနေ့လုပ်တဲ့အရာရဲ့အောင်မြင်ခြင်းတွေဖြစ်တယ်ဟာလေလုယကျွန်တော်ပါဝင်နဲ့ရောက်ဆိုင်ဖို့ကြားရှင်ကောင်းကြည့်ပါစေကျွန်တော်အနည်းငယ်ကျွန်တော်တက်တည်ခံခြင်းနဲ့ကျွန်တော်တက်တာမှာဖီးယားဘယ်လောက်ချစ်လဲဆိုတော့ကျွန်တော်ပြောရင်ပုံမှန်မဟုတ်ဒါပေမဲ့ကျွန်တော်လူရယဖီးယားရဲ့ဘာလဲကျောင်းဝန်တရားညီထွက်သွားမဲ့နေရာညီကျွန်တော်ကဲလို့ပြမဒီနေ့အဖြစ်ပဲကျွန်တော်တက်တော်ပါရှိရဲ့လူသိမ်းပေါင်းများစွာရဲ့တရားညီကျွန်တော်ရွေးနောက်ပြမသူ့ချင်းမွေးရတဲ့ခွန်ပြဲသူ့ကူကူရတဲ့ခွန်ပြဲဒါမှကားပဲဒီနေ့မှာပဲကျွန်တော်မွေးနေ့အတက်လို့တာဖြစ်တယ်ကျွန်တော်မွေးနေ့တစ်ခါမှမလုပ်ဘူးအခုမှကျွန်တော်စိတ်ထဲမှာဒီရားနဲ့ဖီးယားနှုတ်ဆောင်မှုဖြစ်တယ်လို့ကျွန်တော်ခံယူတယ်နာမတော်ဘုံကြည့်ပါစေ Amen အတူတပိဒီမှာကျွန်တော်မွေးနေ့ရက်မှာပဲကျွန်တော်အန်တီတွေ့ခဲ့တယ်ကျွန်တော်အရင်ကြီးကိုချင်းမွန်းတယ်ဘုရားမပူဘူးဆိုရင်ဘုရားရဲ့လွတ်ဆောင်မှုမဟုတ်ဘူးဆိုရင်ဘုရားရဲ့ကြီးရွယ်တာမဟုတ်ဘူးဆိုရင်ကျွန်တော်တို့ဖြစ်လာမှာမဟုတ်ဘူး Hallelujah Amen ဒါကြောင့်ကျွန်တော်အရင်ကြီးကိုချင်းမွန်းတယ်ဘုရားကောင်းကင်ချင်းကျွန်တော်တစ်တောင်ဘယ်လောက်ခံစားရလဲကျွန်တော်တစ်တောင်ဘုရားကျွန်တော်ဦးစင်အောင်ပြောပြီးပြီလေမင်းကျွန်တော်ကိုပြင်ပြောတယ်ကျွန်တော်အရင်ကွန်အားရတယ်ဦးပိတရဲ့တချင်းစားရရကျွန်တော်အရင်ကွန်အားရတယ်ရရာတိုင်းဖြစ်ခင်များကြောင်းတွေဟာကိုရောပြချင်းဝံဘူးကြောင်းပြလနေရစင်တိုင်းချင်းဝံတတ်လာဖို့ခန်းစားရကြောင်းတွေနဲ့သင်ပြီးခဲ့တယ်ကျွန်တော်အတ္တမှာဘုရားကျွန်တော်အတ္တမှာကျွန်တော်ခန်းစားနေတဲ့အရာတွေပေါ်မှာဘုရားကျွန်တော်သင်ပြီးနေတယ်ဖြစ်တယ်ဒီအရာမှာကျွန်တော်ခုနားလည်သွားတယ်အိုးကိုရောရှင်ဘုရားကျွန်တော်ဘယ်လောက်ချစ်လဲကျွန်တော်ဘလူးဝဲပြာပြာရဲ့မြင့်မောင်းတော်မှာကျွန်တော်ပြစ်ဘလောက်ပဲရှိစီကျွန်တော်တက်တာမှာဒီနေ့တစ်ခက်ကိုယ်ကဆွံ့ဆောင်ပေးရဲ့ကျွန်တော်ဒီနေရာလေးမှာကျွန်တော်ကိုတူဆောင်ပြီးမှကိုယ်ရဲ့ကောင်းမြတ်ခြင်းကိုယ်ရောကျွန်တော်တက်တာမှာပါရှိတဲ့အကြောင်းကျွန်တော်တက်တာမှာဘလောက်ကောင်းကြည့်ပြီးလဲဆိုတဲ့အကြောင်းကိုကျွန်တော်တက်တီခံရကိုပေးရတဲ့ဒီရာကျွန်တော်ငွေနဲ့စီစဉ်ဝန်ဆောင်ရကျွန်တော်လဲလို့ပြောတယ်နမောဘုန်းကြီးပါစေဘုရားပြောတယ်ကျွန်တော်အခုတခြင်းဆုံးမှာကျွန်တော်ပြောရင်ကုန်မှာဒါပေမဲ့ကျွန်တော်တချင်းသဘောနဲ့ကျွန်တော်ချင်းမွန်ချင်းတယ်အဲ့တချင်းကပါလဲဆိုရင်ချစ်တဲ့တည်ဆိုတော့တချင်းဖြစ်တယ်ဘုရားကျွန်တော်တို့အစ်အပေါ်မှာကျွန်တော်လူသားတွေပေါ်မှာကျွန်တော်ခံစားနေတဲ့အရာတွေပေါ်မှာကျွန်တော်တို့တင်ပြီးနေတယ်ရောက်ဆဲတင်ပြီးနေမယ်တခုခုကျွန်တော်ခက်ခက်ရှိတယ်ဆိုရင်ကျွန်တော်စိတ်ဖူပန်းချင်းအခက်ခက်အမျိုးမျိုးတခုခုကြုံတွေ့ရမယ်ဒါပေမဲ့ဒီအရာတွေပေါ်မှာဒီအရာတွေပေါ်နေကျွန်တော်တို့ဘုရားကိုတကယ်ပဲအားကိုးနိုင်ဖို့ဘုရားကျွန်တော်တို့တစ်တော်တင်ပြီးနေတာဖြစ်တယ်ကျွန်တော်ဘုရားကျွန်တော်ဒီအတ္တဓာမှာဒီတိုင်းပဲကျွန်တော်ကြုံတွေ့ရမယ့်အရာအများကြီးရှိတယ်။ကျက်ဆံမှာပြောရလဲဆိုရင်တို့တွေအခက်ခဲကြုံဘူးကျွန်တော်ဆင်ပြေးရတယ်။ဒါပေမဲ့ဒီအရာနေကျွန်တော်အောင်မြင်လာဘူးဘုရားကျွန်တော်တို့ကိုအငြင်းတန်းတုန်တည်ပြီးနေတယ်။ကျွန်တော်တက်တာမှာကျွန်တော်နားလေတဲ့အတွက်ကျွန်တော်အနည်းငယ်ကျွန်တော်အားပေးတာဖြစ်တယ်။အယောက်ရှင်မပြားချင်းကောင်းကြည့်ပါစေ။အခုကျွန်တော်တခြင်းလုံးမဲ့တခြင်းကတော့ချစ်တဲ့တည်ဆူတဲ့တခြင်းဖြစ်တယ်ကျွန်တော်ပုံဝင်ချိန်မှာရှိတဲ့ရေတိုင်းတွေမြေကြီးတွေတက်ပင်တွေဒီຢာရဲ့ဖီးယားကျွန်တော်တို့ကိုပြီးတဲ့သူရဲ့ချစ်မအချစ်တက်တည်ဖြစ်တယ်ကျွန်တော်တို့ကိုပြီးတဲ့ကျွန်တော်ဆွန်နေတဲ့လေတွေကျွန်တော်စားရတဲ့ထမင်းတွေကျွန်တော်တို့ကြည်နေတဲ့အလတွေကျွန်တော်လူရဲ့ပျော်စွန်မှုပျော်စွမ်းအောင်ဆူပြီးထားတဲ့လာပါတဲ့ပန်းတွေဒီຢာရဲ့ဖီးယားကျွန်တော်တို့အတွက်တကယ်ပဲကျွန်တော်တို့အတွက်ကျွန်တော်ပုံမှန်ထားတဲ့ချစ်တဲ့တကယ်ပဲချစ်တဲ့တည်ဖြစ်တယ်ဆိုတော့ချင်းဖြစ်တယ်ဒီကျွန်တော်မွေးနေ့တတိမှာလာရောက်တဲ့ရောက်ဆုံးကိုဖျားရှင်ကောင်းကြည့်ပါစေThank you.
Yeah.